အပြည့်ပြည့်ဆိုင်ရာလူအခွင့်အရေးကြီးညာစာတမ်းအပိုက်တဲ့လူတိုင်းမွေးဖွားကလေးကတူညီသောလူကုန်သိခါနှင့်အခွင့်အရေးရှိသည်အပိုက်နှင့်လူတိုင်းအသားအရောင်လိန်ကိုးကွယ်သည့်ဘာသာကြားမှမရွေးတန်းတူညီမျှဖြစ်သည်အပိုက်သုံးလူတိုင်းအသက်ရှင်ခွင့်လုံခြုံခွင့်ရှိသည်အပိုက်လေးမြည်သူကိုမှကြုံအဖြစ်စေခိုင်းခြင်းမပြုရအပိုက်ငါမြည်သူကိုမှမတရားနှိပ်စက်ခြင်းမရှိစေရအပိုက်ချောက်လူတိုင်းတရားဥပဒေရှိတွင်လူသားကဲ့သို့ဆက်ဆံခံရမည်အပိုက်ခေါ်လူတိုင်းတရားဥပဒေရှိမှောက်တွင်တန်းတူဖြစ်သည်ကြောသားယင်သားမခွဲကြရအပိုက်ရှိအခွင့်အရေးချိုးဖောက်ခံရပါကဥပဒေအကူအညီယူခွင့်ရှိသည်အပိုက်ကိုမြည်သူကိုမှဥပဒေမဲ့ဖမ်းဆီးခြင်းတိုင်းပြည်မှနှင်ထုတ်ခြင်းမပြုရအပိုက်တစ်စဲလူတိုင်းမြတ်တာသောတရားစီရင်မှုခံခွင့်ရှိသည်လူအများကြားနာနိုင်သောတရားယုံဖြစ်ရမည်အပိုက်ဆက်တဲ့အပြစ်ရှိသည်ဟုခိုင်လုံသောအထောက်ထားမရှိမချင်းထိုသူသည်အပြစ်မရှိအပိုက်ဆက်နှင့်မကောင်းသောရည်ရွယ်ချက်ဖြင့်အခြားသူများ၏စာများဖောက်ခြင်းအိမ်အတွင်းဝင်ခြင်းမပြုရအပိုက်ဆက်သုံးလူတိုင်းမိမိတိုင်းပြည်အတွင်းလွတ်လပ်စွာသွားလာခွင့်ရှိသည်အပိုက်ဆက်လေးမတရားအပြစ်ပေးခံရမည်ဆိုပါကအခြားနိုင်ငံတွင်ခိုးလုံခွင့်တောင်းခံနိုင်သည်အပိုက်ဆက်ငါလူတိုင်းနိုင်ငံတနိုင်ငံတွင်နိုင်ငံသားဖြစ်ခွင့်ရှိသည်စန္ဒရှိပါကအခြားနိုင်ငံသားအဖြစ်ခံယူနိုင်သည်အပိုက်ဆက်ချောက်အရွယ်ရောက်ပြီးသောကြားမတိုင်းမိမိစန္ဒဖြင့်လက်ထပ်ခွင့်အိမ်တော်ထူထောင်ခွင့်ရှိသည်အပိုက်ဆက်ခေါ်လူတိုင်းကိုယ်ပိုင်ပစ္စည်းပိုင်ဆိုင်ခွင့်ရှိသည်အပိုက်ဆက်ရှိလူတိုင်းလွတ်လပ်စွာကူးကွယ်ခွင့်ရှိသည်စန္ဒရှိပါကအခြားဘာသာသို့ကူးပြောင်းနိုင်သည်အပိုက်စကုလူတိုင်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိသည်အပိုက်နှစ်ဆယ်လူတိုင်းငြိမ်းချမ်းသောနည်းဖြင့်ဖွဲ့ထားသောအဖွဲ့များသို့လွတ်လပ်စွာဝင်ခွင့်ရှိသည်အပိုက်နှစ်ဆက်တည်းလူတိုင်းမိမိတိုင်းပြည်အစိုးရကိုစန္ဒမဲဖြင့်ရွေးချယ်ပိုင်ခွင့်ရှိသည်အပိုင်နှစ်နှစ်လူတိုင်းလူမှုဘဝဖူလုံရေးခံစားခွင့်ရှိသည်အပိုင်နှစ်သုံးလူတိုင်းတင့်တင့်သောလစာဖြင့်အလုတ်လုတ်ခွင့်အလုတ်သမားသမဂ္ဂများသို့ဝင်ရောက်ခွင့်ရှိသည်အပိုင်နှစ်လေးလူတိုင်းအပန်းဖြေအနားယူခွင့်ရှိသည်အပိုက်25လူတိုင်းလုံလောက်သောလူနေမှုအဆင့်အတန်းနှင့်စေကုသခံခွင့်ရှိသည်အပိုက်26လူတိုင်းပညာသင်ကြားခွင့်ရှိသည်အနိုင်ဆုံးမူလာတန်းပညာကိုအခမဲ့သင်ခွင့်ရှိသည်အပိုက်29လူတိုင်းမိမိပါဝင်ခြင်း၏ယဉ်ကျေးမှုတွင်ပါဝင်ပိုင်ခွင့်ရှိသည်အပိုက်28လူတိုင်းဤစာတမ်းပါအခွင့်အရေးများကိုလေးစားရမည်အပိုက်29လူတိုင်းအခြားသူများ၏အခွင့်အရေးများကိုလေးစားရမည်အပိုက်30ဤစာတမ်းပါအခွင့်အရေးများကိုမြည်သူမျှမချိုးဖောက်ရ